ထင်းပြည်နယ်နေရာ၅ခုမှာနမည်ထိန်းချုပ်ရေးအတွက်အင်အား900ကျော်အသုံးပြုပြီးစစ်ကောင်စီကထိုးစစ်ဆင်နေတယ်လို့ချင်းမျိုးသားတအူတာဝန်ရှိသူကပြောပါရယ်။အနောက်မြောက်တိုင်းစစ်ဌာနချုပ်စစ်တိုင်းမှုအစ်တကနှစ်လအတွင်းအပြစ်သက်ထိန်းချုပ်မယ်လို့ပြောဆိုထားတဲ့အတိုင်းစကိုင်းတိုင်းအတွင်းမှာလည်းပဲလေကြောင်းနဲ့တပ်သားအင်အားချပြီးအကြမ်းဖက်တာတွေဆက်တဲ့ပြုလုပ်နေပါရယ်။ဒီသတင်းကိုတော့သုတချမ်းသာကပြဖို့ထားတာပါ။ဇန်နဝါရီပထမပတ်ကစပြီးချင်းပြည်နယ်မြောက်ပိုင်းဟာခါဗျူဟာနဲ့တောင်ပိုင်းမတူပီဗျူဟာတို့အပါအဝင်စုစုပေါင်း905နေရာမှာစစ်ကောင်စီကအင်အား950ကျော်အသုံးပြုပြီးနေပြည်တော်ထိန်းချုပ်မှုကြိုးစားနေတာပါ။စကိုင်းတိုင်းကလေးဘက်ကတက်လာတဲ့စစ်သားအင်အား100ကျော်ကလေးဖလန်းဝေဘူးလာလမ်းကြောင်းကနေဝင်လာတဲ့အင်အား200ကျော်ပခုတ်ကူကနေမင်းတပ်ကိုဖျက်ပြီးမတူပီဘက်တက်လာတဲ့အင်အားက150နီးပါး။ပလောဝဘက်ကနေမတူပီဘက်ဝင်လာတဲ့အင်အား100ကျော်။စုစုပေါင်းအင်အား950ကျော်ထပ်တူချလာတာဖြစ်ပါတယ်။ဇန်နဝါရီ23ရက်နေ့ကကလေးမျိုးနဲ့တိတိတ်မျိုးအကြာတိုက်ပွဲမှာစစ်ကောင်စီကလေရင်ပစ်ကူကိုပါအသုံးပြုခဲ့တာကြောင့်နောက်ထပ်တိုက်ပွဲတွေမှာလည်းလေကြောင်းကိုပါအသုံးပြုလာနိုင်တယ်လို့ချင်းမျိုးသားတပ်ဦးတာဝန်ရှိသူကခန့်မှန်းပါတယ်။ဟာခါပြူဟာကမှရှိတဲ့နေရာမှ၎င်းပြီးတော့ချင်းပြည်နယ်တောင်ပိုင်းမြစ်ကြီးသူဟာမှရှိတဲ့နေရာဒီ3 4နေရာ5နေရာလောက်မှာကတိုက်ပွဲကသူတို့ပေါ်လာပါတယ်။ဒီတိုက်ပွဲခေါ်တဲ့နေရာမှာလည်းဒီပီလီထူးကိုသူတို့ကသိကြရလို့ကိုဖမ်းဆီးသိစတာဖြစ်တာဒီလုပ်တယ်အဓိကသူတို့လုပ်တဲ့ပုံစံကကျွန်တော်တို့ချင်းမျိုးသားတက်မတော်နဲ့ဒေသအကာအကွယ်တက်တွေရှိနေနိုင်တယ်ဆိုတဲ့နေရာတွေနဲ့တစ်မျိုးနဲ့တစ်မျိုးဆက်တူတဲ့လမ်းကြောင်းဒီအပေါ်အိုက်စီကိုက်ပြီးတော့ထိုးတဲ့ပုံစံနဲ့အခုလုံလာတာရှိတာပေါ့နော်စကိုင်းတိုင်းကလေးမျိုးနယ်ထဲမှာလည်းစစ်ကောင်စီအင်အားတော်တော်များများချထားပြီးမကွေးတိုင်းကန်းကောမျိုးနယ်ထဲမှာလည်းစစ်ကောင်စီကနေပြည်တော်ရဲ့ရွေတွေလှုပ်ဆောင်နေပါတယ်။စကိုင်းတိုင်းချင်းမျိုးမြစ်အရှေ့ဘက်ကမုံရွာမြို့အနီးလဲဆဲအောင်သာကျေးရွာတွေအနီးမှာလည်းစစ်ကောင်စီကအကြမ်းဖက်မှုတွေဇက်တိုက်လှုပ်ဆောင်နေပြီးစကိုင်းမကွေးနယ်ဆက်မြိုင်မျိုးနယ်နဲ့ပလဲမျိုးနယ်တွေကိုလည်းထိုးစစ်ဆင်နေပါတယ်။စကိုင်းတိုင်းချင်းမျိုးမြစ်နောက်ဘက်ကန်ကနီရင်းမပင်မျိုးနယ်တွေမှာလည်းစစ်ရေးတင်းမာနေပါတယ်။ဇန်နဝါရီ19ရက်နေ့မှာတော့ပလဲမျိုးနယ်အင်မင်ထိကျေးရွာအနီးမှာရဟရင်နဲ့တပ်သားအင်အားချတာတွေကိုပြုလုပ်နေတယ်လို့စကိုင်းဒေသခံနိုင်ငံရေးသမားတယောက်ကပြောပါတယ်။အင်မင်ကြီးကျွန်တော်ဖုန်းတော့တဲ့အရင်ကတည်းကစစ်တင်ရေးကိုသုံးပါတယ်။အဲ့ဒီကျေးရွာအနီးမှာဆက်မှန်ပြီးတော့ရဟရင်နဲ့ကြီးကြီးရဲ့နိုင်ပိုင်းအတွင်းကပဲရဟရင်ပြန်လာပြီးတော့အင်အားချတော့တာကိုသိရတယ်။အနားသူတွေအရင်က73ရက်နေ့ကပထမသာဘက်ကိုရဟရင်နဲ့တလက်ဆက်ပြစ်ခတ်သွားပြီးတော့ချခဲ့တဲ့စစ်တောင်းဟာလည်းပလဲမျိုးနယ်ရဲ့မြောင်ချမ်းဖြစ်တဲ့ကျွန်တော်တို့အလောင်းတော်ကတော့ရင်းမပင်ရဲ့နေနမိတ်အတိုင်းကိုပလဲမျိုးနယ်တောင်ပေါ်ဒေသတွေကိုဆက်လက်စစ်တင်ရေးထိုးနေတာကိုဒီနေ့အချိန်ကြီးမှရှိကြရဟုတ်။ဒီတိုင်းဆိုရင်တော့ကျွန်တော်စကိုင်းတိုင်းစစ်ကြောင်းမှုတွေဟာသူပြောထားတဲ့အတိုင်းဒီပြည်သေးတဲ့အတိုင်းဒီကစားလွန်ထားတဲ့အတိုင်းနာမအတွင်းကိုစကိုင်းတိုင်းရဲ့ဒီနေ့နောက်ဘက်ဒီစကနီရင်းမပင်ပလဲဒီစကိုနာမပြန်အောင်တော့ကတ်ပန်လို့ရှင်းလင်းရေးကိုလောက်ဆောင်မဲ့ဒီစစ်ကြောတန်အတိုင်းတွေတော့တွေ့ကြကြဒီကစားပြီးစစ်ရင်ထိုးလာတာစစ်ရင်ပြုတ်လာတာကျွန်တော်တို့တွေ့ရကြအောင်ချင်းပြည်နယ်ထဲကမြို့နယ်ကုတ်ကုစလုံးကိုစစ်ကောင်စီကထိန်းချုပ်ဖို့ကြိုးစားနေတဲ့အတွက် CDF တွေကပျောက်ကြားစနစ်နဲ့ခုခံတာတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကချင်းပြည်နယ်အတွင်းရိတ်ခါနဲ့ဆေးဝါးလမ်းကြောင်းတွေဖြတ်တောက်ထားတာကြောင့်ကုန်စည်နှုန်းကြီးမြင့်မှုတံကိုလည်းပြည်သူတွေကြုံတွေ့နေရပါတယ်။စကိုင်းတိုင်းနဲ့မကွေးတိုင်းထဲမှာလည်းတိမ်းနဲ့ခြေတဲ့ပြည်သူတွေဟာစစ်ကောင်စီလမ်းကြောင်းအပေါ်မူတည်ပြီးထွက်ပြေးတိမ်းရှောင်နေရပါတယ်။အိမ်တွေမိရှုဖျက်ဆီးခံရတာ၊မိသားစုဝင်တွေတပ်ဖြတ်ခံရတာကြောင့်ပြည်သူအများစုဟာပူးပေါင်းခုခံနိုင်မှုနည်းလမ်းမျိုးစုံကိုအသုံးပြုလာကြတာကိုတွေ့ရပါတယ်။ကျွန်တော်တုတ္တချမ်းသာပါ